ไม่ได้เลยเนี่ยผีบ้ามาหมดเลยเนี่ยสุดมาบ่าวเลยจ้ะอ๋อจ้ะโอเคมาเดี๋ยวเนี่ยเจ๋งเลยผีบ้ามาหมดเลยเนี่ยเออสิซะฉะไปยิซะฉะไปนี่อ่ะต้องเสร็จเลยตีตาบ่าวเวลามีเนี่ยวนน่ะบ่าวอารมณ์ไม่มิงลาบ่าววนลาจ้ะบ่าวพับลิกลิงเนี่ยไลค์กันแชร์ลิงเนี่ยผีบ้าล่ะโฟนไปลิงเนี่ยไม่พับไปมั้ยโฟนไปลิงเนี่ยไม่พับไปบ่ามั้ยพับลิกลิงเนี่ยไลค์กันแชร์ลิงเนี่ยผีบ้าเนาะอะหมายให้แชร์ชะไล
မှလည်းပတိလေးနဲ့ဝင်ရတာ public လေးနဲ့ like and share လေးတွေလုပ်ပြီးတော့ဝင်ရပြီနော်ဟုတ်ကဲ့ပါပြန်တက်လာပါပြီမခွေသုံးလုံးညာလေ like ကြည့်မလို့စောင့်နေတဲ့အိပ်ပျော်သွားတာလေဟာကြီးဤဟေကိုအဲမလေးထုံးစားကြမယ်တော့သူစိတ်လုံးကြီးရကြောက်စီရမလေးတခါတော့မမြင်ဘူးဘယ်ဆိုင်မှမမြင်ဘူးဘယ်ဆိုင်မှမမြင်ဘူးလားဘယ်ဆိုင်မှမမြင်ဘူးလားအကြီးပဲအကြီးပဲမိုက်လိုက်တာဒါကြီးအကြီးပဲ84သိန်းနဲ့5000အချိုးတောက်လိုက်84သိန်းနဲ့500084သိန်းနဲ့5000အကြီးကြီးပါပဲကွယ်ကောက်လိုက်တာစိတ်တုတ်ကြီးစိတ်တုတ်ကြီးစိန်တုတ်လောက်ကဒီစိန်တုတ်လက်ဆိုစိန်တုတ်နဲ့ဆွဲရှိတယ်။အဝိုင်းစိန်တုတ်ကြီးလား။အစိန်တုတ်မှာတော့ကအဝိုင်းရှိတယ်။6သိန်းတန်ကြားဝတ်ပြပေးစင်ပြီးပဲဟိတ်ထအောင်လား။ဟိုင်း6သိန်းကျော်တယ်လက်ဆွဲလားလက်ဆွဲလား။ဆွဲရှိလေးပြန်ပြပေးပါလား။6သိန်းကျော်တယ်နဲ့ဆွဲရှိလေးပြန်ပြပေး။ကဲဒီမှာဒါလေးက6သိန်း8000ကျွဲဘလုံး3လုံးနဲ့ဘလုံး3လုံးနဲ့က6သိန်း8000ကျွဲဒါလေးက6သိန်းနဲ့မှ2000ကျဲလေးက6သိန်းနဲ့မှ2000စိတ်တိတ်လာလိုက်တာတဲ့အရန်လာတယ်မအီဒါလေးက6သိန်းနဲ့2000စိတ်လက်စုကို20 30ဝန်းကျင်ပြပေးပါပြပေးမယ်စိတ်လက်စု20 30ဝန်းကျင်လေးပြပေးပါဟာတော့ကလေစိတ်လက်စုယူရတဲ့အလမ်းပေါ်ပါလေ20 30ဝန်းကျင်လေးဘာဟန်ဒီဘာလဲအလုံးပဲ public လေးနဲ့ line နဲ့ share လေးတွေလုပ်ပြီးတော့ community ပေးပါအောင်နော်နိုင်ရှင်လို့ wish မတက် line ကြမတ်မတက်အပိုင်းလိုက်ပြင်းနေဆုံးမမတ်မတက်အခြေရင်းပဲလားဆက်လက်ဆုံး20 30အခြေရင်းပဲ okay အခြေ24သိန်းအာရွှေပဲရမယ်ဟိခက်အောင်အဲ6သိန်းဝင်းစင်စင်ဘူးဆိုရင်လေငွေဝင်6သိန်းနဲ့ကိုယ်12သိန်းအဲ့လိုမျိုးကပ်ပဲရင်းအော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပြီးဆုံးပါဒီလေးကခံနိုင်လားခံနိုင်ပါတယ်ဟုတ်ကဲ့ဟင်ဒါအညာပါ
那水欧嘞瓜是澳嘛？水欧嘞就是啊，你超低的包。啊，水欧嘛 ，MC MC 猪呢？喏，那超低呢的包，我水真那边那边呢嘛，看得怪，那边那边呢嘛，看得怪嘛是。啊你啊，啊超低呢的包，不老了。超低呢的包是啥哩？啊，超低呢的包。阿飞喏，超低呢的包比阿飞他哎，超低做做哩哩呢喏。给了，来送个礼哩。那苏克里的所以你要你看请你看那生的礼的那生的礼的那你要等都是那个的我能说没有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 的我能说没那里啊，草堆子呢，油了以来，你妈的草油了以来，晒堆呢，鸭蛋，人家买的喏，啊，都晒呢，鸭蛋掉了，都晒呢，鸭蛋，不叫叫你去弄。对嘛，那十里堆呢，鸭蛋，那牛啊，那十里堆呢，鸭蛋，歪喏。没。那高价雪柜，水煮咖的只大的煮呢，阿姆达啦，当阿姆达啦，阿姆达的煮呢，阿拉煮它嘞，那没烤炉没有喏，阿拉煮它嘞，阿拉煮不了嘞，阿龙。第一，做的个，我那做啊，俺们打的做的只打的做，阿龙弟弟啊，东城的超大个，阿拉都要要阿拉，阿拉家家咯，俺们考过喏，阿拉里阿里，这是伢伊的妈的，那他伊个不比着伢伊呗，谁来上来，我用白菜来麻子，伊个不比着，西瓜来拉麻的多只把子，喏，这是伢伊的妈的，阿拉实在实在的喏的，而且来这边的钱嘛，吃饱没有拉了，不看伢伢嘛。你看你阿表没？结束吧，你妈嘞！结束吧，你妈嘞！阿龙牛阿表也才要杀皮了。娘一杯水嘞，也那不是也苏南上来，我又拜山来嘛，这路苏木刚当没吧嘞？没雷下破皮嘞，不干你妈煮可以喏。有皮了，我都不干你了。煮那可以呢，家了有皮不干，我都怕的呀。妈都包了，不干妈一家。我在那里累啊，都是累的呢，伢子。睡着呀，什么在做他了嘛？睡着呀，什么在做？什么在这边？什么在这边？伢子那个钱，累啊，都是累的，伢子。昨天看见那家老外多，不看我马路爬的。不听妈的，太吵到没？那昨天看见那呀，不看电话走路，不看电话的，不看电话的。什么叫那边做的不了嘞？那边做的路不上路，人买大的，爸爸爸爸的电的呢，都是走路，那是走路，这是走路，那也没啥的，伢子也买。怎么不给我表了？不嘞嘛，现在来不给的啊啊啊！对吧？啊。那所以你话是，都是草堆呢，草堆那里啊，然后那里所以青椒的也买的。
都是草丁的草丁，那那水里吧是的，那水里个固定的单位，哎，喏，然后都是草丁的草丁，那里啊固定的单位，然后拉皮特别皮呢，哦，带你扛着，带你扛着，那里啊是十里丁的草单位，呀，你表么子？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 那里啊是十里丁的草单位。来的可有嘞？那十里地内草单位够多哎！那十里地内草单位，然后哪里说这些哩？可有干嘛哩？如果那十里地内草单位，你家为咩？然后在阿路，他们买哩，而且哩不占有哩。哪里说那十里地？哪里啊？那十里那地？你又在想嘅嘢哪里嘅？阿里安那三年嘛那得，然后第二年呢，阿里所以那三十岁呢孤的，那三十岁呢孤的，上阿辈天哦，那三十岁呢孤的，哎呦，他妈笑来，哪里个？那三十岁呢超大。那三十岁呢，超大。你先买点喏，哎呦，哎呀，你是没？然后那些那家那说家都是古代呢，超大，都是古代呢，超大。那家那说家都是古代呢，超大。比如那家那搞的嘛，得吵架的，被困在山里里打过。哎，可能生的绿当归，你别看那个个，绿色冬的呢，炒当归，绿色冬的呢，炒当归。啊，出生的哩，阿龙，雪梅吧，我爸爸哩，你来跟雪梅哩录梅吧，哪里哩没得录吧，录假吧？妈，哪里个新录的，新录的不了？新录了，都是不能的呀，都是，懂吗？哎呀，都是懂吗？等一下，说出那边录等一下，我来给你看的。给你看的，我那等一下你去。好的，那等一下我来给你。啊 ，AD 给你了吗？那等一下我们就能去的。那等一下你都没要，喏。那三十等一下，三十等一下，三十等一下，那三十等一下，你吃到几杯吧？五道汤嘛，三十等一下。三十等一下，也水晶的那家肉，三十杯都用的哪十多倍都用的钱，十多倍都用的钱，阿拉阿爹买嘛，要不然十多倍以前的做，阿妈阿妈被淘汰的，对的，身边谁觉得那啥嘛没被淘汰，要多干不了的，哪里啊？那十多倍呢？孤岛嘛，那十多倍呢？孤岛嘛嘛，侬话都是让我们给我嘛，也不见得，不见得别没把那些呢，十多倍呢？偶然就别没把的，没得那过。没没那就话不了的。那你看，那十股的那东道，阿拉里边出，那十草的股道，阿拉里边出，阿拉里边出。我们来，阿拉们再来那个出来玩哈。那我来来养。那你那十草的那股道。还行，我查了哩。哦，是的，哪里啊？那十草地呢？古道，哪里个？那十七地呢？古道。十七翁山竹。山里边，十七翁山竹山里边呢？啊，是不清哩，你家里嘛是？那所以，那都是困难地呢，是的。那十地，那十地里家里家里发了水。OK， 八百米啊嘛，你那是几点？睡着了，八百米。啊，你啊，都是困难对你学到嘛，还不轻易，都是困难对学到。不轻易哪里个？三难对你累到过，三难对你累到过，不轻易。那三十个困难睡着了没有？有了。那三十个，蛮多就出去，三十个冬月的餐包嘞，是的呀。三十倍冬月呢，就参加嘛。啊，那三十倍呢嘛，孤岛嘛喏。三十倍冬月就参加吧的嘛。你做呀？你先买票啥的？都是做那个生意，先票比吧啦。哦，都是做那个生意。那你过年那个啷个的？你票啥的？
ဒါဆိုရင်14သိန်းနဲ့9သားဖို့ချိန်လေး14သိန်းနဲ့9သား14သိန်းနဲ့9သားဒီဖို့ချိန်လေးဆိုရင်16သိန်း5,50016သိန်းနဲ့5,500ဒီဖို့ချိန်လေးဆိုရင်16သိန်းနဲ့5,500မှာ15ဘေးကြီးပါ15ဘေးကြီးအပြည့်ပါတဲ့เนาะဟုတ်ဒီလက်ကောက်ကလေးဆိုရင်34သိန်းနဲ့6,000ဖွလုံးကြီးအရမ်းလာဆိုင်မှတ်နေလားတဲ့ဆိုင်မှတ်တက်ပါအမှတ်တက်ပါတဲ့ဒါလေးက34သိန်းနဲ့6,000မှာเนาะ34သိန်းနဲ့6,000မှာအလိန်လက်ကောက်ကလေးတွေအရမ်းလာတယ်ဒါလေးချစ်ချစ်ကလေး34သိန်းနဲ့6,000လေးကရွှေချိန်15ဘေးခွနိုင်ပြီဆိုတော့တစ်ချက်သားပြေတော့အတင်ကလေ15ပဲခွနိုင်ပြီဆိုတော့ချက်သားပြေတော့မယ်ဒါလေးက34သိန်းနဲ့6,000နဲ့ရပါမယ်34သိန်း6,000နဲ့ရမယ်เนาะ15ပဲရပါမာဟန်ချိန်တစ်ခုရှိတယ်ဒါဆိုအရန်လာလို့အမိဒါကိုဖြတ်ဒီတော့ဟိုနောက်ဆုံးစည်းလေးပြောပြပါလားခုနအလိန်လက်ကောက်ပြခိုင်းတာလေ34သိန်း6,000 34သိန်း5,000 34သိန်း5,000 နောက်ဆုံးစည်းလေး1,000 ောက် short လို့ရမယ်34သိန်း6,000 34သိန်း5,000 နဲ့ရမယ်ဆိုတော့ဝင်သွားမယ်မင်းမြင့်စုမြင့်စုမြင့်စုအကောင်ကဒီလက်ဆုံးလေးဝင်သွားတာဒီမြင့်စုအဲ့ဒီကိုယ်ကလေးလက်ကောက်ကလေးတွေငကားလက်ကောက်ကလေးပြတယ်အမမင်းမင်းမြင့်စုလားမင်းမြင့်စုလားမသိတော့မင်းမြင့်စုအကောင်မင်းမြင့်စုအကောင်ဝယ်သွားတာလေအမကျေးဇူးအများကြီးတင်ပါလေစီးပွားလက်လာပါလေစောက်ပွားတိုးပါစေလုပ်ငန်းကံကံနေအဆင်ပြေပါစေဘေးဆိုးကတ်ဆိုးအန်ဒီယဆိုးယောဂါဆိုးတွေကကင်းဝင်ပြီးတော့လိုလိုက်တရပါစေဒီတော့ပို့ပြီးတော့ယန္တနာတွေအများကြီးနဲ့ဆုနိုင်ဆောင်နိုင်ဝယ်ယူပိုင်ဆိုင်နိုင်ပါစေလို့ဆုမကောင်းတောင်းပေးပါတယ်အဲ့ဒါလေးကလေ1000တော့ short ပေးမယ်34သိန်း5,000နဲ့ရမယ်လုံးဝအချစ်ကလေးအရမ်းမိုက်တယ်ဒါလေးကနော်ပြေဆုံးဟဲ့တစ်ချက်ကိုတစ်ချက်ပြေဖို့နည်းနည်းလေးပဲလိုတော့တယ်တစ်ချက်ပြေဖို့နည်းနည်းလေးပဲလိုတော့တယ်ပြေဆုံးဟဲ့ဒါလေးက34သိန်း5,000နဲ့ရပါမယ်ဒီမှာနိုင်ရှင်မပြထားရယ်နော်34သိန်း5,000နဲ့အရန်အခါကြအရန်အခါကြအရန်အခါကြတဲ့လက်ကောက်ပါ34သိန်း5,000နဲ့အဲ့တော့ဒီမှာဒေသပြဟန်ချိန်ပြပေးမယ်ဒီငါပြဟန်ချိန်ကလေဒီငါပြဟန်ချိန်ကလေကွာလေ52သိန်းနဲ့8,000ရွှေချိန်တစ်ချက်9ပဲရွှေချိန်တစ်ချက်9ပဲ4ရွေးအတစ်ချက်9ပဲနဲ့4ရွေးနဲ့တစ်ချက်အဲ့တော့သူကကြတော့ဒီငါပြက52သိန်းနဲ့8,000မိုင်းနော်ရစံလက်စွဲဘယ်လောက်လဲ33ဆိုယူလိုက်မယ်တော့တဲ့အမြဲအားပေးနေကြပါဆိုင်မှတ်ဒီမှာတဲ့မရောမရောအရင်ကွာတယ်အဲ့ဒါမရောသုံးဆက်သုံး30သိန်းအောက်ဖူးချိန်တော့မပါဘူးအမ14သိန်းတို့14သိန်းတစ်ခုပါမယ်17သိန်းပါမယ်17သိန်း4,000ခွဲဆိုတာရမယ်မမရောမရောนักข้าวนักแกชื่อเอ๊ะนักข้าวตัดแต่ปิ่งชื่อเด้นะซวยนี่เปล่าเหรอนะซวยไหนชื่อนะซวยนี่ก็จ้ะเนาะ23ตึ้งเนี่ย9,000มา23ตึ้งเนี่ย9,000เนี่ยยาบามั้ยไหนชื่อนะนะซวยนี่อ่ะเนาะทีนะซวยเนี่ยดิจูเนี่ยเอาไว้ลูกยาจ้ะไปนี่ก็ได้ครับซัพพอร์ตให้กูนะซวยนะซวยมาคลิกละกับนี่มาบาลอะเนี่ยชวยโอเลဒီလေးက19သိန်း9,000ကျိုးရော့လော့ကတ်က19သိန်း3,000လို့ပြောတာတဲ့ဩ34သိန်း3,000ရအကိုပြေဆုံးတမျိုးရင်းတော့ဟာရင်းတော့အောင်တော့မလုပ်နဲ့ရလား34သိန်း3,000 3D ဆောက်တော့ရလေနိုင်ရှင်လိုက်ဖို့လောက်ထားပေးလိုက်မယ်တဲ့34သိန်း3,000အကိုပြေဆုံးယူလိုက်ပါ93 okay လို့ယူလိုက်ပါဒါလေးကမပြပြောပြပါရွှေအိုးလေးနဲ့19သိန်း9,000 19သိန်းနဲ့9,000ကျိုးရော့လော့ကတ်က19သိန်း9,000မှာဟာအချိန်လက်စုတ်ကလေးကဘယ်လောက်လဲအသေးရအသေးလေးပြောပြမယ်နော်အသေးလေးက24သိန်းအလေကအသေးလေးကဒါလေးက24သိန်းဒါ24သိန်း5,000ဒါပဲယူတော့ပေါ့5,000ပဲกว่าတော့နော်24သိန်း24သိန်း5,000ဒီကလက်ကြွယ်လေးက30 5,000လက်ကလေးက24သိန်းလက်ညှိုးက24သိန်း5,000ဆိုတော့စိုက်က5,000နဲ့တွင်ကိုဒီကပို့ပြီးတော့အရန်ချိန်နေပြီလေ24သိန်း5,000လေးကိုယူနော်ယူနော်တကယ်ပြောနေရနော်တကယ်ပြောနေရနော်နောက်နေရနော်
မတက်တဲ့စီမှာဝင်နေကြပါလေယူပါမယ်โอเคပါဆိုင်ဘယ်လောက်မှလာယူရမလဲတဲ့အခုနေမှာလာရရအခုလိုချင်တဲ့နေရာမှာလာယူဟုတ်ကဲ့ညမို့တက်တဲ့ဆိုင်မှာလာရအခုချိန်တဲ့ဆိုင်လာယူရတယ်အခုစီရဲဆိုင်လာယူရပါတယ်အခုလိုချင်တဲ့ဆိုင်အခုနဲ့နီးစပ်ဆုံးလိုက်မှာလာနိုင်เนาะနိုင်ရှင်အကုန်ရှိရင်၄ဆိုင်ဆုံးမှာရှိရဲ့အားလုံးခောက်လိုက်မယ်เนาะကိုပြေဆောင်ကျေးဇူးအများကြီးတင်ပါတယ်ယောက်ျားလေးမှာယောက်ျားလေးပြေဆောင်ဟင်းအော်ကိုပြေဆောင်ဟင်းကျေးဇူးအများကြီးတင်ပါတယ်ဒီကစောလာလာပါလေစပွားတိုးပါစေလုပ်ငန်းကိန်းကန်းကြီးအဆင်ပြေပါစေဒီဆိုကဆိုအန်ဒီရဆိုယောဂါဆိုတွေကကင်းဝေးပြီးတော့လိုတိုင်းတရပါစေဒီထက်ပိုပြီးတော့အကိုယတနာပစ္စည်းတွေအများကြီးပဲစုနိုင်ဆောင်နိုင်ဝယ်ယူပိုက်ဆိုင်နိုင်ပါစေလက်ညှိုးညွှန်ပါမှာရွှေဖြစ်ပါစေငွေဖြစ်ပါစေစိတ်ဖြစ်ပါစေကတိသုံးပါးမှာလည်းကျော်လွှမ်းနိုင်ပါစေအကိုလောက်ကိုင်းနေတဲ့အိမ်ချမ်းကြီးလုပ်ငန်းလည်းဒီထက်ပိုပြီးအစာပေါင်းများစွာတိုးတက်အောင်မြင်ပါစေလို့ဆုမကောင်းတောင်းပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်ကိုပြေဆောင်ဟင်းนะซวยตัวเล็กๆปะไปบ่มันไหนชิบิเมอ๋อเลนะซวยฟูชิ้น30ออกเลยเอปริลลี่นี่ก็ปะไปบ่เนาะโอเคๆอ๋ออ่ะหอดตาดูเลยว่าบาลีก็5ใบเนี่ย8000ดาลีอ่ะ5ใบเนี่ย8000นกกะเล้เนี่ยนะซวยเล้เนี่ยหอด5ใบเนี่ย8000มาดาลีอ่ะ5ใบ8000 10ใบออกฟูชิ้นนี่ดิชินาหิ10ใบออกปะไปมั้ยပြေဆောင်ရပြေဆောင်ရပြပါစေ။โอเคပါဘူး။ဒါလေးချစ်စရာလေးအမလေးတော့နောင်းနှစွဲလေး9,600နဲ့အေးချစ်စရာလေးနောင်းပုံရိုက်ကွာကြတော့ဟမ်နောင်းပုံရိုက်ဟိုကတောင်းကောင်းပါလေ။ဒီကြမ်းချစ်ရ။ဟာတောင်းလို့ချစ်ရလေနော်။တောင်းတော့ပုံရိုက်။တောင်းတစ်ခေါက်လုံးပုံရိုက်ထားတာတဲ့9,600ဒီနဆွဲလေးဆိုရင်ချစ်ရလေနော်9,600နော် 9,600 နှစ်ရန်ရှိပြီဒီမှာဒီဆက်ခွက်ကဒီမှာခဏထားမယ်။ဒါ8,000ပဲ။ဒါလေးဆိုရင် 8,900 တွဲလောင်းလေး 8,900 ။ဒါလေးက9,500ဒါလေးက7,900ခွဲ7,900ခွဲဟုတ်7,900ခွဲဒါလေးဆိုရင်6,200ခုနညမလေးဆိုဒါလေးတွေဝယ်6,200ရှင်းစရာလေး6,200လေးတွေရောဆွဲတော့ပြပေးပါလားမားတဲ့ဟုတ်ပြပေးမယ်အမှဒါဈေးမတက်ဒါဆို6,800ပဲဒါလေးပြပေးလို့ဆောက်လေးတွေရောဆွဲ25,800ဒီဆွဲတော့ပြပေး25,800ဒီယူဆိုတော့အဲ့လေဆိုရိုးရိုးဆွဲကြိုးကိုသိန်း15,000ပြပြပါရှော့ပေးဦးလားတဲ့ရှော့ပေးမယ်ရှော့ပေးမယ်ကိုသိန်း15,000 5,000ရှော့ပေးမယ်ခုဆွဲလိုက်တဲ့ကြိုးကဘယ်လောက်လဲတဲ့ကရော့ကြိုးလားကရော့ကြိုးက43,000သိန်းလေးရွှေလားမရွှေဘောလုံးလေးရွှေဘောလုံးသိန်း43,000အင်းလေးစနေ3,000နဲ့ရပါမယ်ရွှေဘောလုံးကျိုးလေးအမရွှေချင်းမလောက်လဲရွှေချင်းရတစ်ချက်တစ်ပဲဒီချက်တစ်ပဲပါပါတယ်အတင်က3,000မှာရှင်းဒါလေးက9,000ခွဲဦးအမဘယ်လောက်နဲ့ shop ပေးလို့ရလဲ97နဲ့ shop ပေးလိုက်မယ်97နဲ့ shop ပေးလိုက်မယ်5,000 shop ပေးမယ်နော်မနော်9,000ခွဲကချိုးပါရှိသေးတာသူကဒီလိုပုံစံချိုးရှိဒီလိုပုံစံချိုးပါဝမ်းဆိုင်ရတယ်9,000နဲ့ရမယ်နော်မနော်9,000နဲ့ရပါမယ်ညမ်းမိုက်တယ်ဒါလေးက13,300ရပြီပါလေ14,000မပြည့်ဘူး13,300နဲ့ရွှေချိန်5ပဲ၄ပြီးကျော်တယ်ရွှေချိန်5ပဲ၄ပြီးကျော်ပါလေ9,500ဆိုရရွှေချိန်ဘယ်လောက်ပါလဲ9,500ဆိုရကရွှေချိန်က3ပဲ3ပြီးကျော်ပါလေ3ပဲ3ပြီးကျော်ပါပါလေရွှေချိန်ကနော်9,500မှာရှိအော်ငါကတော့ဝိညာဉ်ရဲ့ပန်းမှာဟုတ်ပါတယ်လက်ဆိုလေးလက်ဆိုဘုန်းမရှိဘူးဒီမှာဒီမှာငါကတော့ငါကတော့ဝိညာဉ်မှာငါကဒီလက်ဆိုကဘာလဲလက်ဆို96,600မှာရှင်တာငါလက်ဆိုက96,600မှာ7,000အောက်ဖူချိန်ရှိသေးလားရှာပြီးနေပြန်လေးပါဒါလေးက96,600မှာဟုတ်ပြီလားဟုတ်အကိုပြည့်စုံဒါလေးဒါလေးကအရင်လာတယ်ကိုနိုင်ရှင်တို့ live တိုင်းမှာအများရောင်းရတယ်အကုန်ပြည့်စုံတို့ကငကားအဆက်အနွယ်များတကယ်လို့ပေါ့နော်အလိုတွေရှိရဆိုရင်ငကားလေးဝင်ပြီးတဲ့အချိန်ကစပြီးတော့စီးပွားလာတာပါလေအများတက်တယ်ပစ္စည်းတွေလည်းနိုင်ရှင်တို့ဆိုလည်းဒါအများ live တိုင်းမှာပြောရပေါ့နော်ငကားနဲ့ပတ်သက်တဲ့ပစ္စည်းတစ်ခုခုဝင်ပြီးွားပြီဆိုရင်နောက်လျှောက်ပဲလောကပစ္စည်းတွေကလေအများနဲ့အလိုဇက်တိုက်တွေဝင်လာတာသူစီးပွားတက်တယ်ပေါ့နော်သူနဲ့ဆက်ဆက်တဲ့ business ကိုဒီငကားလေးတွေကတောင်းတောင်းမရဘူးသူနဲ့ဆက်ဆက်တဲ့ business ကိုရောက်တာဆိုတော့လေဒါလေးက
都是高登的厂当那些来卷嘛是历史做的那老体的那老体的哈里亚啥呀一杯小碗的碗那里亚罗塞嘎安妮多贝库所以这里面都是高登的厂当水壶里亚地面怎么来讲的水壶里亚的水壶这泥巴巴的三阿贝困难云的失败三阿贝困难云的失败是说三巧贝我的这些地方那边路路的库那里亚都是高登的厂当的库那刚才的房子这个要家里问了现在抓的现在一旦问的多少里那我比如说说话里的设定设定到底在这玩你都不知道有没有妈的设定这样的设定这样的帮会还是设定做你变变吧设定我当你家里设定孤单关键嘛的设定孤单关键有变变没不好多加入水晶这么大做吧的里面的有一做吧的你妈的设定孤单关键都不能要没帮手的设定是当关键没你妈的不好设定是当关键没对等我滴滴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 滴那我勒克内勒克内勒克内，温温勒勒克里贴瓜，喏，不灵不灵不灵，水壶的，单位哪哪的讲讲，啊，哪的，嘛，高倍的单位啊的，九百万三十的，现在买的高利，现在他家，现在他家了，喏，那我多高利的嘛嘞，这里说下来，现在买的给多了。水壶里啊，你做地里边做米椒干，哪里做的吧？困难等于是当过，但水壶里边，水壶里边属于困难等于是当过那样的米椒哩。困难等于是当过那样的，等于没搞呢哩，喏，哪里啊？等于没搞呢，水壶里是哪里？但等于没搞呢，困难等于是当过。什么？等于呢？父亲哩，那父亲哩。对，等于呢？父亲哩，哪里啊？等于困难当的样嘛没？等于困难当父亲嘛？等于没做清楚哩。等于困难当的父亲哩高登困难当的父亲也话没，这设备没装喏。高登困难当的父亲说这东北东云那的车，东北东云的车嘛，可怜了搞可怜了，别的没喏，他妈父亲也别的还喏。现在那家的，那个俺现在俺那说那个阿伯他的，弟家阿伯，谁来说那个的阿伯的？俺说那个阿伯嘛。那个阿婆把你带来的呢那个还是那个还是那个那是那个阿伯带来的阿婆你妈来那个阿婆弄来你妈去用那个阿婆我来去你妈来吗那个阿婆来去去你们不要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 人都来得路亚的，老干地来得路亚的，那是水一杯，我那尼玛来水一杯。那不，啊，水这边这 CB 的有多杯吧？那三阿杯也是差不离 CB 的多杯吧？啊，亚的，水他的水就不老嘞，水他的这个罗就也不老嘞。零零三年东当，零零三年东当，零零三年东当那亚嘛没个罗就的。水井啊，这真的就没。哎，不过我们起来吧，我们哪拿不拿了？我人家他家的，人家他家的，你那说呀，他那里说就是他靠谱，你来靠谱。那他人家家的不靠谱呀，你呀。那哪里呀？大半夜的路呗，好对，那哪里呀？你啥人？那哪里呀？那哪里？人家靠谱。那哪人家抓？你啥人？那哪里呀？抓的哟。黄龙洲鸡架没吧？黄龙湖南那家猪架没了。马宝龙中鸡都在做些呀，干嘛？等下都在炒的嘛。比宝龙中鸡呀都在做的，那个买一次多加了嘞，十天的嘛好不？龙啊宝龙不要你个，也买。买一次打属于，都在做的，都在炒的面他包嘛是。阿妈说他了 how much？ 弟弟呀，阿妈说他了的，阿卡猪个。第零三年东当，第零三年东当，水晶的在这边。第零三年东当个罗就。那啥了？那水呢？晚上我家，喏。你做行啊？那是个不老的蚂蚁，没多少路了，带走了，那条塞满垃圾的，那搞鱼的。阿公，那是家里那带你阿公伢的，那带你来平平的，那带你来滚带你伢一起的，不然一般洗好的。阿公，那带你不是阿们路，要家里的，不别破不了几月皮，留在那，那带你阿家的。这阿家了，都是固定的操刀股，都是固定的操刀股，学在省阿边困难云的习惯。三阿伯困难里面的习惯，十条辈的真皮了没？你再过怪里面有了没？过的啦，哪里啊？都是固定的草当的吧？
69,600 ਨੇ ရပါမယ်အစွဲက30ကျော်လားဟောဒါလေးဒါလေးဟောဒါလေးဟိုရတယ်ဟိုကျော်တစ်ချော်ပဲဆိုလိုက်ဒါလေးอ่ะဒါလေးอ่ะ90,000ဟုတ်တယ်ပက်ဖာလက်စုပြရအောင်ပက်ဖာလက်စုပြပါဘာဆွဲချိုးကဒီဒီမှာအရန်မိုက်တဲ့ဆွဲချိုးကြီးเนาะဒီဆွဲချိုးကြီးရကြတော့ရွှေကအဲ3.12ပဲတရွေးနဲ့တစ်ချမ်းသုံး136သိန်းနဲ့2,000 136သိန်းနဲ့2,000မှာ136သိန်းနဲ့2,000အရန်မိုက်ပါတော့လက်တော့လေးပြပေးပါဟောချာနေပြီကြပြီနှင်းပွင့်ဒါလေးနှင်းပွင့် sorry ညီမလေးဒါလေးဆိုရင်18,800 18,800ငါနံပါတ်1လို့မှတ်ပေးနော်နှင်းပွင့်လေးကဒါငါမူသားကြော်တယ်10ပဲတင်းလေးတစ်ချမ်းအတရားလေး10ပဲတင်းလေးတစ်ချမ်း18,800အဲ့ဒါလေးရေငါမဟုတ်ရင်ငကားလေးရှိရယ်ငကားလေးအဲ့ဒါလေးကကြာတော့24သိန်းနဲ့9,000ရွှေချိန်10ပဲကြော်တယ်24သိန်းနဲ့9,000ရွှေချိန်10ပဲကြော်ရယ်နောက်တစ်ခုကကြာတော့ဒါလေးမင်းကလေးလားမသိဘူးဒါလေးဆိုရင်17,100 17,100အမသားကြော်ရယ်4ပဲ4ရွေးကြော်ပါတယ်17,100ဘာမဆိုရတဲ့ကျိုးရှိတယ်လား48နဲ့28လက်မှာဘာဆိုလို့ရပါတယ်28လက်မှာဒါလေးဆို143,000143,000မှာရွှေချိန်5ပဲကျော်ပါတယ်ဘာမှတော့ဝိညာဉ်ဘယ်ရလဲပြပေးပါရဲ့အခုလက်ရှိဝထားတဲ့ကျိုးလေးကဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးတော့ဒါတော့အရေးကြီးချက်ဖြစ်ငါမူသားရရပြငါမူသားပြရကျေထုတ်ဒါလေး7သိန်းကျော်တဲ့နှစ်စွဲစင်ကားဝါညကာမီဝါနဲ့စင်ကားပဲတော့ဒါလေးက7သိန်းကျော်နှစ်စွဲလीเนาะဟိုအမကြီးဟုတ်တယ်ဟုတ်တယ်ဟုတ်ပါဟိုပါလေအာဘာလို့ဘူးမဟုတ်ဘူးမဟုတ်7သိန်း9000กว่า7သိန်း8000กว่าနဲ့ရပါမယ်ဒီနှစ်စွဲလေးလှရယ်เนาะဘူးဆိုတဲ့အမဘူးမဟုတ်ဆိုတဲ့အမငါမူသားပရဲ့ကျိုးကြည့်နေဆိုရင်ငါမူသားပရဲ့ကျိုး22သိန်းပဲငါမူသားပရဲ့ကျိုးကလေ22သိန်းပဲじゃ22သိန်းပဲじゃမယ်ငါမူသားလေးကိုမှဘရက်ဝရမှာဘရက်ပုံစံလေးဝရမှာထဲလေး22သိန်းပဲじゃပါမယ်ဒါလေးကအဲ့ငါမူသားလားငါမူသားကလည်းရော့တာသူကစပိုးသေးဒါငါမူသားကငါမူသားကလည်းရော့တယ်ခုနှစ်ပဲကြော်စပိုးသေးပဲကြာစပိုးသေးအတိဒါစပိုးသေးအတိခုနှစ်ပဲကြော်စပိုးသေးအတိခုနငါမူသားလက်ကောက်ပြားကြီးဘယ်လောက်လဲတဲ့ဘေးရင်ဝင်လာအမေရင်ဝင်ဒါကသိန်း80နဲ့4,000ပဲပါရှိဒါအစ်စ်ထွက်ထားတာပါသိန်း80နဲ့4,000ပဲပါမမေရင်ဝင်အဲဘာသာလဲဆိုပြပေးပါလားတိုင်း15ရာ65ရာကဲ65တွေရပါတယ်လက်ကလေးမှာဆိုလက်တိုင်း15 12သိန်းနဲ့8,000မှာလက်ညိုးက13သိန်းနဲ့3,000မှာလက်တိုင်း15တွေရပါတယ်လက်ညိုးက13သိန်း3,000ကရွှေချင်း5ပဲကျော်ပါတယ်ဒါကြီးရတယ်မော်လုံးတို့လေးပြပေးပါပြပေးပါ13သိန်း3,000နဲ့12သိန်း8,000ဆွဲကျိုးလေးယူလို့ရသေးလားအဲနိုင်ရဲ့ချက်ဆွဲကျိုးကဘာဆွဲကျိုးယူလို့ရလဲအင်ဂျင်စမားဆိုင်ချေလက်စုပ်ပြပေးပါရဲ့ခလေးဆယ်ရဲ့ဆောက်လားခလေးဆယ်ရဲ့ဆယ်ရင်းအောင်ဘာဒါပြောရလားဒါရလေဒါဘယ်လောက်လဲမဒီပေါ်လုံးကျော်မလားဘယ်လိုဆိုတော့ကတော့ကျော်က43,000ခန့်ချလား43,000ရှင်းစိတ်တစ်ချက်တစ်ပင်သိန်း40နဲ့3,000ရွှေချိန်တစ်ချက်တပဲဟုတ်တယ်မလားသိန်း40နဲ့3,000ဒါလေးကသိန်း40နဲ့3,000ရွှေချိန်တစ်ချက်တပဲပါရှင်လုံးဝမိုက်တယ်ကွာဒါကြီးကရှင်ကြီးပဲဟုတ်တယ်9,000ကလက်တိုင်း15ပါတယ်ဟုတ်တယ်15နဲ့လက်တိုင်းနဲ့မပူနဲ့နော်လက်တိုင်း15ဒါနိုင်ရှင်လက်ကလေးက15ပဲ15တွေပဲအမခွေဆက်စင်ရတယ်လက်တိုင်း15မှာအမ73,900 ਨੇ ရွှေဦးစတိလေးပြပေးပါလားရွှေဦးစတိအကြီးလားဟုတ်တယ်မမခုနပြလိုက်တယ်လေခုနကအရန်ကြိုက်တယ်ဆိုတာလေဒီမှာ
်60ကျော်နဲ့ရောက်ဟုတ်တယ်အမရဲ့မုံပြီးတော့ကကျိုး20ခန်းလောက်ပြပေးပါလားပြပေးမယ်ဒါလေးပါ30နဲ့3000မှာရှိ30နဲ့3000ကိုရွှေချိန်တစ်ချက်နဲ့တပဲပါနှောကကြော်ကျိုးခေါင်းဆွထားလို့ရတယ်ကြော်ကျိုးနော်ငါတိုင်းတော့မပူပါဘူးနော်ဒါလေးထူလိုက်ကြပါဒါလေးအရင်မိုက်တယ်ဟာကြတယ်နော်ဒါလေးရဲမိုက်ပါလေအစ်အစ်ထွက်သားရဲ့ကျိုးလေးပါဘလုံးလေးကသိနေရတယ်ပြီးတော့ချစ်တယ်အေးမင်းကလက်ကလေးရလဲဆိုဘယ်လိုလဲမာလက်ကလေးရလေမိုင်လက်ကလေးက12,000-13,000လေပန်ထရာပန်ထရာပန်ထရာလက်ဆုလို့ခေါ်တယ်ပန်ထရာလက်ဆုပန်ထရာနှက်ကောက်တွေပေါ်တယ်လေဒါလေးက12,000-13,000ရွှေချိန်5ဘဲ5ရွေ3ဖွဲ့ရွှေချိန်အတင်က5ဘဲ5ရွေ3ဖွဲ့ပန်ထရာလက်ဆုပန်ထရာနှက်ကောက်ဆိုတာထွက်တယ်နှက်ကောက်လည်းထွက်တယ်နော်ပန်ထရာအရင်မိုက်တယ်မှာဒါလေးဝတ်ထားရင်ကြွားနေရပဲနော်ဒါလေးက12,000-9,000မပန်ထွာလက်ကောက်ကနေမှာအဆို83,000-9,000ကျောင်းဝတ်တန်ကျိုးဒီကပြေတော်ရတာကျောင်းဝတ်တန်ကျိုးရှိတယ်အကိုပြောဒါကအချိန်အချိန်ကကျတော့ဘယ်လောက်လဲဆိုတော့အချိန်က24,50024,500ပန်ထွာလက်ကောက်ကိုအသေးလေးပြပေးပါလားရှိရင်ပန်ထွာတစ်ချက်သားတစ်ချက်ချေပေးတော့တာဒါကိုအစ်ကျစမိုင်းဟုတ်အင်ဂျယ်စမိုင်းက24,500เนาะပြီးတော့နိုင်ရှင်ပြပေးမယ်ဒါလေးက23,500အခြေရလေ23,500 24,500အခြေရကိုပြေစုံကိုဘားတိုက်ကျိုးလေးတွေပြပေးမယ်ကိုပြေစုံကိုဘားတိုက်ကျိုးတန်ကျိုးလေးတွေပြပေးပါမယ်ဒါလေးကကြတော့အကိုကြီး30,300ပါအကို30,300ရွှေချိန်နှစ်ချက်သားချော်ပါလေနှစ်ချက်သားချော်ပါလေเนาะဒါလေးက30,300ပါရွှေချိန်နှစ်ချက်သားချော်ပါလေအဲ့မေကလက်ကလေးလည်းစစ်စစ်ကဘယ်လောက်လဲအမလက်တိုင်း15ဒါပေမဲ့လက်တိုင်းပြင်ပေးလို့ရတယ်မယ့်ရည်လက်တိုင်းပြင်လို့ရတယ်အမ30,300ထားပေးပါလားတဲ့20ဟုတ်ဒါဆို5,500ပါအပိခွေးစင်ရတယ်12,500နဲ့ရတယ်မယ့်ရည်မယ့်ယူဇီလန်12,500နဲ့ပေးမယ်လက်တိုင်းနေအကုန်လုံးပေးမယ်အမတိုင်းနဲ့အကုန်လုံးရမယ်။တစ်ယောက်လုံးရမယ်။12,500နဲ့ဒါဈေးမပေါအောင်ပါ။ဒါလည်းဈေးမပေါအောင်ပါ။မပေါအောင်ဒီကောင်။ဒါကောင်မပေါအောင်။ဈေးမပေါ။ဒါ56သိန်း။အကုန်ပြည့်စုံဒါကကျတော့နောက်တစ်ကြိုးဒုတိယတစ်ကြိုးက56သိန်း။တော့ကျတော့ရွှေချိန်ကိုတစ်ချက်ကိုပဲကြော်တယ်။တစ်ချက်ခွဲကြော်တယ်ကို။ဒါက56သိန်း။ဒီလေးပြောပေးပါလား။ဒါဆက်ဖို့အင်ဂျယ်စမန်။ဟမ်အဲ့ဒီအခြေလက်ထက်ကြလားစိတ်လက်ဆိုလေးရွှေချိန်လေးပြောပေးပါလားတိုင်း16နဲ့လက်တိုင်း16လေးရတယ်34,500ရွှေချိန်လေးက4.6နဲ့တစ်ချမ်းမှာရှင်း4.6နဲ့တစ်ချမ်းမှာအမုံမီတောက်ကကျိုး20တန်ပြပေးပါတဲ့ဒါလေးဆို16သိန်းပဲရှင်းတရက်ကလေးမို့ပန်ထရာလက်ကောက်ကိုဒါလေးက30နှစ်မှ8သိန်းမှရှိမရေခုချင်းပြပါလားခုချင်းနေပြပြီးပြီခုချင်းနေအများကြီးပြရဲခုချင်းနေခဏပြရဲဒါကတော့ခဏပါကဲဒီမှာပန်ထရာလက်ကောက်ပန်ထရာလက်ကောက်နဲ့ပန်ထရာလက်ဆုနဲ့အရင်မိုက်တယ်ကွာအထာကြပန်ထရာလက်ဆုက12,500နဲ့ပေးမယ်ပန်ထရာလက်ကောက်ကကြတော့30နှစ်မှ8သိန်း30နှစ်မှ8သိန်းပန်ထရာလက်ကောက်ကဒါက12,000ခွဲနေရလက်တိုင်းကလုံးဝမပူနဲ့လက်တိုင်းနေအကုန်ပြင်ပေးလို့ရလက်တိုင်းနေအကုန်ပြင်ပေးလို့ရလက်တိုင်းနေလုံးဝမပူနဲ့30ဝင်းချင်းနဲ့ကျိုးလေးနေသိန်း30ဝင်းချင်းကျိုးလေးနေမိထားလို့ဒါဆိုရင်16သိန်းပဲရှိရလေအဲဒီဟာလေး16သိန်းဆိုတာလေနော်အမကြီးပြပေးပါအောင်ပြနေပြီးအမုံမိတောက်ကိုပြနေပြီအမုံမိတောက်ဒါဆိုရင်16သိန်းပဲရှိရသိန်း30တောင်မပြည့်ဘူးနော်ဒါဆိုရင်ဘရက်ပုံစံမျိုးဝင်လို့ရတယ်ဒါဆိုရင်16သိန်းအဲ့ဆိုရင်16သိန်းတော့ချိထားနော်ဒါလေးကကြတော့22သိန်းဟုတ်ကဲ့ကြာပြီကိုယ်ကလည်းကဦးသက်စင်သွင်းထားပါ
ပိုးတက်ထားပါတမီးကိုခန္ဓာထဲမှာပိုးရများနေပိုးတွေတက်ထားတယ်ငါလေးက22သိန်းပါရှစ်ဘယ်ထိပို့ပေးလဲအမဘမနေရလဲအမဘမနေရလဲဘယ်ထိပို့ပေးလဲဆိုတာအမနေတဲ့နေရာကိုပြောမှသူတို့ကဘယ်နေရာပို့လားမပို့လားပြန်ပြောလို့ရမှာပေါ့အဲ့ရှင်လည်းမင်းကဂျိုးစိုးလေးသိတိပြရစီအဲ့ရှင်လည်းမင်းကဂျိုးလေးနဲ့နှဆွဲလေးကဝမ်းဆက်ကလေးဒါပေမဲ့ဂျိုးတက်တက်ရရကျွတ်မလားဆွဲဂျိုးလေးက36.6ပါဆွဲဂျိုးလေးက36သိန်းနဲ့6တောင်းမှာဒါလေးကိုကြည့်ပြရအောင်ဆွဲပေါ်လုံး36သိန်းနဲ့6တောင်းမှာဒါကအမေလေးပြောပါကုကုကြီးဟမ်မမလေးစတော့သေးတယ်ဒီပါကျိုးလေးကြပေးပါလားဆက်ဆံမမဒီပါကျိုးလေးကျတော့အဲ့ဆက်မပေါ့ပါ36သိန်းနဲ့ဒီပါကျိုးရှိခဏရှင်းချင်း6ပဲတော့လောက်ရှိလားစိတ်ချင်းကိုနေ့ကဆိုင်မှာတကွယ်ဝယ်ပြီးပြည့်စင်တွေ့ရကြတာတဲ့ရှင်ချင်း6ပဲကျန်အောင်သားဆက်ကနေ့ပဲချင်းပြင်မယ်ကျန်ရှိလားမရှိဘူးအော်မမြင်ရဘူးဒီကအခုအောက်သားထက်တော့မတ်နေတာကကြတော့တီတာဘက်ကမတ်နေတာမနိုင်ရှင်ကကြတော့ဖုံးထောင်တာမနိုင်ရှင် page ကိုထောင်ထားတာဆိုတော့အဲတီတာဘက်က comment တွေကဒီဘက်အမဖတ်ပြမှာနိုင်ရှင်ကမြင်ရတာနိုင်ရှင်ဖုံးထောင်ထားတဲ့ဘက်ကကြတော့နိုင်ရှင် comment တွေပဲမြင်ရတာမမြင်ရလို့เนาะအကုန်လုံးအချစ်တယ်နိုင်ရှင်ကเนาะဒါ၄ဘက်ကျော်ပဲရှိတယ်6ဘက်ဒါက6ဘက်ကျော်ဘုံမီတာကထိုင်းကိုပို့ပေးလားလို့ဩထိုင်းကိုပို့ပေးလားအဲ့တော့ပို့ပေးတယ်ပို့ပေးတယ်အမုံမီတော့လက်ကမလက်မ၄စိတ်တစ်ပတ်သားပြပေးပါလားချက်မှာတဲ့ရှင်ရှင်အမေအနေလက်ကဒါလေးဆိုရင်6ပဲကျော်တယ်6ပဲကျော်တယ်ချစ်ချစ်ကလေးနဲ့ပလုံးလေး32နှစ်သိန်းအမဒါလေးက6ပဲကျော်တယ်32နှစ်သိန်းပလုံးဆိုရင်ဘယ်လောက်လဲရှင်တဲ့ဆွဲထားတဲ့ပလုံးက3ချက်သားဘယ်လောက်လဲဆွဲထားတဲ့ပလုံးက136သိန်း2000 136သိန်း2000 3ချက်12ပဲတိတိ3ချက်12ပဲတိတိတစ်ချမ်းမှာသူကအောင်ချက်ဆက်နှစ်ပဲပြင်းလေးတစ်ချမ်းပါရှင်။ဒါလေးက6ပဲ4ရွေးနဲ့4ပွိုင်ပါမှ။အဲ့ဒါလေးက32နှစ်သိန်းပါ။32သိန်းအမနောက်တစ်ဝန်းကြပါအောင်။လာနေဒါလေးကတော့ဒါပုံအောင်ချောင်းစီလား။ငါပဲ9ရွေးရှင်။6ပဲ9ရွေး။ဒါကတော့ငါပဲ6ပဲကိုတရွေးပဲရော့တယ်တဲ့။ငါပဲ9ရွေး။လက်ကလေးကဟာကြီးကပို့ကြွားတယ်။ငါပဲအားပဲ9ရွေး33သိန်းအဲ့လက်33သိန်းသူကကြတော့6ပဲကျော်တယ်ဟာ6ပဲကျော်တာ32သိန်း6ပဲကျော်တာစိတ်မကွာပါစိတ်မကွာပါလားဟာဒါ6ပဲကို6ပဲကျော်32သိန်း5ပဲကျော်32 33သိန်းဆိုရင်ဒီကိရှင်းပြီးပါဘူးဘုံမောဘင်းစွန်းလက်ကောက်ပါချက်မှာတဲ့ဒါလေးမကူရှင်းပြီးရှင်းပြီးပြပြပါလားနေရာလေးပြပါကိုပြည့်စုံနေလားကိုပြည့်စုံပုံမလားနိုင်ရှင်းအောင်ဒီကဝင်ထားတာနိုင်ရှင်ရတော့နိုင်ရှင်မှာတော့ဒါရှိတယ်နှစ်ခွင်းရှင်မျိုးကိုပြပေးပါနှစ်ခွင်းရှင်မျိုးကိုပြပေးပါနိုင်ရှင်ရတော့အဲ့လိုလက်ခလဲနှစ်ပတ်အဲ့လိုမျိုးယူတာဟာမဟုတ်ပါဘူးတမီးဟာပူရှင်နေဖြစ်နေဒီလိုဟာလေးနဲ့ဒီလိုဟာလေးနဲ့လက်ခလဲဟာလေးလက်ခလဲဟာလေးနော်နိုင်ရှင်စီရတော့လက်ခလဲအခုနိုင်ရှင်နှစ်ခွင်းဝတ်ပြပေးပါလက်ခလဲဟာကကြတော့43သိန်းနဲ့3တောင်းလက်မျိုးကကြတော့39သိန်းနဲ့6တောင်းလေမဟုတ်ခဏ။အော်လက်ကလေက43သိန်း3တောင်းကကြတော့ရွှေချင်းတစ်ချက်တပဲအကိုလက်ညိုးက39သိန်း6တောင်းကကြတော့15ပဲ8နိုင်ရတစ်ချမ်းကိုတစ်ချက်ကျော်နဲ့15ပဲကျော်နဲ့ကိုဈေးกว่าပါလား43သိန်း3တောင်းနဲ့39သိန်း6တောင်းနဲ့ရှင်ပြီးတော့မပြရင်เนาะခဏဒီမှာ peace peace နော်အပေးပါအောင်အခုရေကျေးဇူးအများကြီးတင်ပါတယ်ရှင်းလို့ပြထားပါဟမ်အပေါ်36ပဲ6ပါဟာလား36ပဲ6ပါမနိုင်ရှိလိုက်မှာမဟုတ်နှစ်တောင်းထွက်လျှော့ပြီးလိုက်မယ်လို့36ပဲ4တောင်းနဲ့လျှော့ပြီး36ပဲ6တောင်းကိုမနိုင်ရှိတာခုကစိတ်တုံကြီးရောင်းမယ်လို့တော့စိတ်တုံကြီးရဲ့အင်းကြီးကအဲ့ဒါအကြီးကအရမ်းလိုက်တယ်36ပဲ4တောင်းနဲ့ဒါနဲ့ဆမမယူမောပါပါပေးရတာလက်ကောက်လေးအာမယူမောအောင်အကောင့်ကလက်ကောက်ကလေးနေထားတာတဲ့ဒါကလေ၄ခွင့်တစ်ချက်လေး၄ခွင့်တစ်ချက်လေးမယူမောပြပေးလိုက်ပြီနော်လက်ကောက်အာမယူမောအောင်ပြပေးလိုက်ပြီနော်ဟိုကောင်မလေးဘာလို့စားနေတာလဲတင်မောဒီကအာတင်မောဒီကနားမှာဟမ်ဒီနားမှာရှိအရန်နာမည်ကြီးတယ်လားမပြူလားရှိတယ်ဒီနားမှာလေအဘဆိုင်လေမမတို့နားမှာအရန်နာမည်ကြီးတယ်ရန်ကတည်းကရပါလေ။ဒီမနိုင်လို့ဝေးနေတာ။ငါဘာလို့ဒီမနိုင်လို့ဝေးနေတာ။အကင်းနေပါလေ။ရန်ကောင်းတယ်ဒီကမှာ
ยัดละเป้เปิ้นมากระชากละเป้กูบ่ซาเตียกูซาเออเนาะนำแม่จี้อ่ะเนาะไอ้น่ะอาจารย์ดิมาซาซาขึ้นนี่อาจารย์เนี่ยวินเนี่ยไม่ได้ว่าคริสโตนเนี่ยไอ้นี่คริสโตนนาเนี่ยเนาะอม่าวินนี่มาเลยอม่าวเนเน่มีเลช่องมั้ยเนาะเนเน่มีลงว่าไม่เป็ดตะคว้าที่เนเน่มีลงว่าไม่ซาวตะคว้าที่เนเน่ไม่เป็ดได้จริงมานะจริงมาเนี่ยยังไม่ปิดหรอกไม่ลงเนี่ยดิคือเราไปส่วนในยูหาดิเสือไปบาล่ะแหละแมนยู36ตึก6ตึก6ตึก36ตึก6ตึกซีช่องไปมั้ยจะบ้างชอบไปเลยปกติเลยนะ36ตึง4ตังกูอีกูอี36ตึง4ตังเนี่ยไปมั้ยกูอีปี้ส่งกูอีปี้ส่งอ่ะมะม่าแท็กไลน์มาเลยอเมียนแล้ววินนี่จ้ะตีดาเนี่ย VIP customer ไอ้ฉันนี่ด้วย VIP VIP เอาหมดတော့ VIP แล้วไหนชื่อไลฟ์มาเลยอัพไปเลยกูอีปี้ส่งล่ะหมองนี่ปี้ส่งล่ะไม่ติด2000แค่ชอบไปมั้ย36ตึงเนี่ย4ตังเนี่ยยามเลยกูအယုံမော်ကလေဟိုဟာလေးဘနာလေးချင်ပါရဲ့ဟိုလည်းတော့လက်ကောင်လေးပြထားတာ39သိန်း4000နဲ့ရမယ်နော်ကိုဟော4သိန်း4000နော်ဒွေးကို4သိန်း4000မမမဒွေးကို4သိန်း4000မမစမားရစီဒီမှာပြေးပေးပါလေပေးချင်စမားစီဒီမှာပြေးပေးဒါမေးက4သိန်း4000မမ4သိန်း4000ဆိုတော့နိုင်ရှင်တို့တချို့ရ8ခွင်းဝကြတယ်ပါမယ်ခုနကပေါ်တချို့ရ၄ခုဝတ်တယ်ကိုသိကိုသားနဲ့ပွင့်နေတာတော့ကွာဘယ်ဟာပူကြီးလဲမားတဲ့ပူပြေဆိုခဲ့အခုကြီးတာတော့လက်ကလေးကပူကြီးတာ၄ဆယ်ဆိုင်ကပူကြီးရ၄ဆယ်ဆိုင်လက်ရှိဆိုလဲမိန်ကလေးဖြစ်ပြီးတော့လေမိန်ကလေးဖြစ်မဲ့နိုင်ရှိအလေအလေလက်ကလေးဟာယူဝတ်ဝဲထားတာကြိုက်လို့လေကြီးကွာကြီးတဲ့ပူကြွားတွေပဲအရှင်တို့လက်နဲ့တောင်လေဟိုဟာဖြစ်တာအခုတို့လက်တင်နေဆိုယောက်ျားလေးလက်တင်နေဆိုပူလာကိုဖြစ်ကိုမင်းဝတ်ပြမှာပါသကူသိန်းနဲ့ဆွဲကျူကဘာနဲ့ပဲလဲသကူသိန်းနဲ့ဆွဲကျူကဘာနဲ့ပဲလဲသမီးမျိုးသားသမီးမျိုးသားဝတ်ပြလိုက်သကူသိန်းနဲ့ဆွဲကျူကဘာနဲ့ပဲသုံးလေးမတော်ဘူးကွာနဲ့တုံးနဲ့မတော်လည်းပြင်ပြီးလို့ရတယ်လက်ဆက်လက်ဆက်မတော်ဘူးလားနားလေကိုဒါကဒါက39သိန်း6000ဒါက43သိန်းနဲ့3000သူ့လက်ကအဲ့လိုတုတ်တုတ်ကြီးဖြစ်နေတယ်ဒါရက်ပူလာတယ်ကိုဟာဒါဒါရက်ပူလာတယ်ကိုနော်ကိုနိုင်စရာဝေအဘကလေးတိုင်းရှိစရာဒါဆိုလဲမလို့ရှော့ပေးမှာပဲနော်43,000 ဆိုတော့43,000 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 ဆ
ဲ့တော့ပြပေးပါလားရှိရဲ့ပြတော့ဖက်ရှင်ဟောလေးကိုပြည့်စုံဟဲ့ကအဲ့ဒါလေးပဲအဲ့အကြီးကိုလေ3000ဆော့ထားတာ43သိန်းအတိနဲ့ပေးထားတယ်43သိန်း3000ကို43သိန်းအတိနဲ့ပေးထားတယ်နော်ကိုနော်3000ရအောင်အကုန်ထပ်ဆစ်ရမလို့တော့တခါလေးပဲ3သိန်းနဲ့30သိန်းခါလေးပဲနိုင်ရှင်43သိန်း3000ကို43သိန်းအတိနဲ့စစ်ပေးထားတယ်အကို43သိန်းအတိနဲ့ပဲပြလိုက်ပါလို့မှတ်ရတာလွယ်အောင်လို့အကို所以你忙到了沒空的啊。他來的呢。他來比你還要緊啊。你怎麼還沒在啦。不在都沒回啊。他還要緊呢,你啊你吃起來。阿麗啊 ,52,800 呢,เนาะ丁家裡阿麥來嘛搬他來 ,52,800。弄嘛麥莎。တော်တော်နိုင်တော့အစ်ကိုပြလိုက်တယ်။အမကတော့အမပစိလုံးစူ6000ထောက်တောင်းထုတ်လိုက်တော့တဲ့အကြီးပဲယူလိုက်မယ်။မိုင်းတော့မိုင်းဟာမိုင်းကိုကြီးကပြောနေပြီ။မိုင်းလုံးပေးမှလည်းအပြိနိုင်မရှိဘူး။အဲ့ဒါတော့အဲ့ဆိုတော့38,000 ပေါ့ခဏတောင်းဖြစ်သွားမယ်ခဏတောင်းအောင်ရှင်းဖို့ဖြစ်သွားရှင်းဖို့ဖြစ်သွားမယ်ကိုကြီးယူမယ်လို့တာရေးလိုက်တော့ယူမယ်လို့တာမလိုက်တော့ဒီမှာကိုကြီးဖန်နေရှင်ကိုကြီးယူမယ်လို့တာရေးလိုက်တော့တီတာမှာကိုကြီးဖန်နေရှင်တယ်ယူမယ်လို့လေးလာပေးမယ်တဲ့ကိုကြီးယူ
เนาะตีดามากูอีแฟนนี่สิแหละชูแม้หลุนยิไล่တော့เนาะตะมี้ถอดไปไล่อ๋อแม่ยาไปไล่ชูโอเล่นี่จะไปบ่าวจะนี่ชูโอเล่นี่ชูโอเล่นี่เฮ้ชูโอเล่นี่ชูโอใส่หนามาบ่าว33 300อะม้องนี่ดอกจี้สุบาพี่มาเนี่ยไล่ดอกนี่ชูโอเล่นี่อ่ะ8,600บาทนี่จ้ะเนาะอาจีนะคาลีกา33,300มาโอเคอยู่บ่แม่อี้อยู่เลยนะคะแล้วสู้อี้ถั่วทวาบีทุกท่านทําไมคุณนี่นะซวยซินี่กุมุซ่าก็บอกได้มั้ยเนาะดะกาละสุเล38ติ้งจออะอะไปตั้วดอคุคุคุปิสงเฮงคุปิสงเฮงจี้สุอ้ายติมาเด้นี่สุยปิสิแค่คู่เราอ้ายอ้ายเลยเวอะอะไปเลยเนาะซีบัวละลาบาดิซาบัวตูบาซีโรงงานไก่งานนี่อศีไปบาซีเบซุกัสสุอะนีเยซุโยคาสุนี่ตาตีวีพี่รอโนไดดายาบาซีดิแทปูพี่รอโกปิสงเฮงโนจินดอนยะตนาอุษาปิสิญาซาบัวตูพี่รอเวยุสุซาวไนมาซีละญูญัวมาเลชวยผิดบาซีงูผิดบาซีစိတ်ဖြစ်ပါစေ၊ရေဖြစ်ပါစေ၊ကတိတော်မှာလည်းကြော်လာနိုင်ပါစေ။အခုလှုပ်ဆောင်နေတဲ့လုပ်ငန်းဆောင်တာများအားလုံးတက်ပို့ပြီးတော့တော့တိုးတက်ကောင်းမှုပြီးတော့အများကြီးအများကြီးအင်ချမ်းကြီးလုပ်ငန်းတွေနဲ့အများကြီးအောင်မြင်တိုးတက်ဖြစ်ထွန်းပါစေလို့တီတာအစင်းမြစ်စိတ်ရှိတဲ့တဏ္ဍာန်ဆိုင်အောင်နိုင်ရှင်အောင်စုဖို့ကောင်းတောင်းပေးပါရစေ။ကျေးဇူးအများကြီးတင်ပါတယ်ရှင်။ဒီကကိုသိန်းနဲ့ကို58,000ပေါ့။ဒီက30,000ကျော်နဲ့တက်ချက်တော်တယ်နော်။50,000 ဖာပြောလား58,000သမီးတော်အဲ့ဒါကြောင့်စိတ်စဉ်းစားတော့ဟိုအသေးနဲ့ဈေးသွားကြည့်နေတယ်ကျေးဇူးပါမရေးပေးရစနေပြပါကျေးဇူးပါကိုရေးကျေးဇူးကျေးဇူးပါဟုတ်ကဲ့ပါအကိုနဲ့အမနဲ့ပြနေပြီကျေးဇူးပါအမကျေးဇူးပါဒါလေးကလေ32,300ကလေးက33,300ရွှေအိုးလေးပဲအဲ့ဒါအမချိုးလေးပါအပါဆိုရင်ဒါက23,300ကိုပြည့်စုံရဈေးမပြောတော့ဘူးအမအမအမကိုပြည့်စုံပြန်ပြောတာဟုတ်လားဒါလေးကအားလုံး20နဲ့ဒေါ်လာထက်20,000ပါလေရှင်တဲ့23နဲ့ဒေါ်လာတော့ဝင်ချင်းလေးဟုတ်ဘူးဒေါ်လာထက်20နဲ့ဒါလေးက20နဲ့တခုပေါင်းဆို23,200 23,200အပေါ်ကအီတုံချိုးနဲ့အောက်ကရွှေအိုးနဲ့23,200ဒေါ်လာပြားဟန်ချိတ်လို့ပြောမလားဒေါ်လာပြားဟန်ချိတ်လို့ပြောဆိုမှသမီးအရန်သဘောကျတာဒီနေ့အတွက်ဒေါ်လာပြားဟန်ချိတ်ကလေ52မှာ23,800 52,800အရန်မှာဘုမဒီလက်ဒီလက်ကောင်ဒီပြောတာအဲ့ဒီဒေါ်လာပြားဟန်ချိတ်ကိုပြအရန်မှိုက်တယ်ကွာအဲ့ဒေါ်လာပြားဟန်ချိတ်ရ นามเล็กขอขอบียา水生阿伯为一年阿伯比他水里高难哦十草地呢阿当阿当为一年阿伯那水里阿里你别看那水里阿塞地做塞地孤岛过你别看那水里阿不老没做孤地做你别看孤地做他塞地孤岛过那里阿十草地呢阿当阿当是别看你这些阿里十草地呢阿当阿当你嘛水欧一阿鸡呗打水乌摊了啦，你呀？十七斤的困难当。生鲜的锅嘞，阿婆家生鲜的锅嘞，那哪里比较肥巴嘞？生鲜嘛嘞，不比较大巴嘞，没得个嘛味道啦，那带个十块嘛嘞。အင်းကျဲသမားအချင်းလက်စုတ်ကိုတပွင့်နေဆိုရင်အဲ့ဒါတပွင့်အဲ့ဒါတပွင့်ချီရအဲ့ဒါတပွင့်အဲ့ဒါတပွင့်ပြောတာဒါလေးက10သိန်းနဲ့5000ဒါလေးကဒါ GIA ရမယ်မအမိုင်စာဒါလေးက10သိန်းနဲ့5000အင်းကျဲသမားအင်းကျဲ10သိန်းနဲ့5000တွေ့ရရချီလာမရဘူး18သိန်း6000ပဲဒါလေးလားဟုတ်ပါကဒါလေးကယောက်ျားလေးနဲ့ဘုလို့ရတယ်ဒီမှာအရှိခလေးနဲ့ကျောင်းဆင်းရဲ့အဲမှာ
ကျောက်စီရှိရတော့အဆောင်လေးတွေအဲဗာလေးတွေညာလေးတွေထည့်လို့ရတယ်မိခင်လာမှာလာဖွင့်မှာလာတယ်ဒီနေ့စမိုင်းမေးတာလေအနည်းဆိုရင်18သိန်း6တောင်းပွဲအင်ဂျက်စမိုင်းမေးတာဒါလေးပေါ့အပွင့်လေးတတိုင်းဆက်ပေါ်တဲ့အတိုင်းဆက်နဲ့လည်းတိုင်းပြင်ပြီးလို့ရတာ33,000ပွဲအလဲတပွင့်အဟာသူပြထားတာအဲ့လိုဆိုတယ်ဒါလေးက33,000ပွဲ it's just my အဲ့လေးဆိုရင်33,600ပွဲလက်တိုင်းဆက်ဖို့ပြင်လို့ရတယ်33,600ပွဲအပြပေးမယ်နော်ဒါလေးဆိုရင်33,600ဩစင်တူလေးတွေပါပဲစင်တူလေးတွေလည်း33,600နဲ့ရမှာနော်33,600နဲ့ရမှာစင်တူလေးတွေအညိုးပြောင်ပန်ထွာက33,900ကိုနောက်ဆုံးပိတ်စေ33,500နဲ့ရပါမယ်။ဆန်သာပဲရေ33,500နဲ့ရပါမယ်။အဲ့ဒါ24ပြပေးပါတဲ့။ဒါကစနေရှင်။ဒီကျစမိုင်းမမရေနည်းထေတာပြပါတဲ့။ဟုတ်တယ်။အဲ့ဆိုရင် GI ပဲပြလိုက်ပါ။နော်။ဒါမှမအခြေလေးပဲ။အခြေတည်းလေးတစ်ပွင့်ဒါဆို153သိန်းအလဲတပွင့် GIA အခြေ153သိန်းအလဲတပွင့် GIA အလဲကတရည်ဒီလားမသိဘူးအလဲကောင်းတရည်ဒီကအလဲကောင်းကတရည်ဒီက GIA 153သိန်းအေးဒါ30ကျော်လေးကအဲ့30ကျော်တွေကအလဲတပွင့်မရှိဘူးအမတို့ဆိုတာကျွဲပြောက်တွေပဲရှိတယ်30ကျော်တွေကအလဲတပွင့်မရှိဘူးရှင်30ကျော်တွေမှာဆိုရင်ဒါလေးဒီလိုမျိုးအလဲတွေကဒီလိုတပွင့်မရှိဘူး30ကျော်တွေမှာဆိုအလဲကကျွဲပြောက်ပဲရမှာเนาะကျွဲပြောက်ပဲရမှာပါအလဲတပွင့်တော့မရှိပါဘူးအဲ့တော့ဒါလေးဆိုလက်တိုင်းဆက်ခွန်เนาะအဲ့ဒါဆိုထက်ထက်လေး36သိန်းနဲ့5တောင်း36သိန်းနဲ့5တောင်းဒီမှာကြည့်လက်တိုင်းဆက်ခွန်နဲ့ပါရှင်အလဲကတော့တပွင့်တယ်မရအောင်30ကျော်ထဲမှာဆိုအလဲတပွင့်နဲ့မရအောင်เนาะအလဲတပွင့်ပါပြီဆိုရင်50လို့60လို့အဲ့လိုမျိုးကနေစတာအဲ့တော့သူကကြတော့အလဲမှာရွေးပြောက်ပြီးပါမယ်လက်တိုင်းက18ရွှေချရကြတော့6ပဲ4ရွေးရွှေချရလည်း6ပဲ4ရွေးအဲ့ဒါလေးကို36သိန်းနဲ့5တောင်းနဲ့36သိန်းနဲ့5တောင်းနဲ့ရဒါလေးရွှေဘီးရှိလားတဲ့အဲ့မြေဘီးရှိလားရွှေဘီးရှိတယ်အမအခုရင်းခတ်ချလို့တွဲလောင်းနေကြနေရလေဘလားဒါလေးကအလဲတပွင့်နဲ့လက်တိုင်းပြင်ပေးလို့ရတယ်34သိန်းနဲ့အဲ့ဒါလေးကြည့်ဒါလေးကအလဲရတပွင့်နဲ့ပဲတဲ့လက်တိုင်းပြင်ပေးလို့ရတယ်ဒါလေးက34သိန်းပေါ့ဒါလေးယူဒါလေးရန်ခါလေဒါလေးယူပါအာငှားလိုက်တာတရားဒီဟာလေးအချစ်စရာလေး16သိန်း2000ပဲရှိတယ် drink culture ပုံစံမျိုးလေးတွေ16သိန်း2000ပဲရှိတယ်နော်လက်ကောက်3ခွင့်တစ်ချက်3ခွင့်တစ်ချက်16သိန်း2000တန်းလေးလက်ကဘယ်လောက်လဲတဲ့မီကိုရင်းကတန်းလေးက5သိန်းကျော်5သိန်းကျော်တယ်ခုက10သိန်းကျော်5သိန်း2000ခွင့်5သိန်းနဲ့1000ခွင့်တယ်ဟုတ်တယ်ခုက10သိန်း5000ခွင့်ခုက10သိန်း5000ခွင့်ဒါ5သိန်းနဲ့1000ခွင့်ဒါ10သိန်းနဲ့5000ခွင့်ဒါလေးရကြတော့ဒေါင်းကြီးဒါလေးက23သိန်းမလက်ကောက်3ခွင့်တစ်ချက်ပြလိုက်လက်ကောက်3ခွင့်တစ်ချက်ရှိတယ်ဒါလေးက23သိန်းဆက်ပြီးမိလိုက်တယ်ပြီးလိုက်48သိန်း4တောင်းချွေပြီးလေချွေပြီးလေ48သိန်းနဲ့4တောင်းတစ်ချက်တော့ကျော်ဆိုတော့ကပါစနာအောင်ဆွေပြီးနဲ့ပြီးပွဲရှောင်းဆွေပြီးနဲ့ပြီးပွဲရှောင်းပြရဒါလေးက48သိန်းနဲ့4တောင်းမှာ48သိန်းနဲ့4တောင်းမှာဒီလိုလေးစိုက်ကြရလားဟုတ်ရှိခိတာတော့ဟာဒါလေးဘဝင်းတစ်ချက်မင်းနေရတာဘဝင်းတစ်ချက်ပြောပြမယ်48သိန်းနဲ့4တောင်းမှာဆွေပြီးရ
အဲရွှေချိန်ကတစ်ချက်လေးပဲတရွေးနဲ့သုံးထွက်တစ်ချက်လေးပဲတရွေးနဲ့တစ်ချမ်းပေါ့နော်အဲ့ဒါလေးကလေးဆိုရင်15ပဲရလားတဲ့ဆွေးတယ်ပဲရ15ပဲရ15ပဲရပြီရွှေတွေအကုန်လုံး15ပဲရပြီ48သိန်းနဲ့4000မှာရွှေပြီးက15ပဲရပြီပါပဲနော်ကဲညီမလေးဒီမှာအခြေပြပေးထားတယ်ညီမလေးစိတ်ကြိုက်တာကြီးတော့နှစ်ကွင်းဒါဆိုရမ်းလိုက်တယ် GIA J ကလာ152သိန်းနဲ့စိုက်ပြီးတယ်။ဒါလေးအကြမ်းတော့စိုက်ပြီးလေးတွေ10သိန်းကျော်ကျော်18သိန်း9သား18သိန်းနဲ့9သား18သိန်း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 96ပဲကြော်လေးပဲ6ပဲကြော်ဟုတ်ပုံဒီကောင်က5ပဲကြော်အလဲတပွင့်ကကျတော့34တက်ရ5ပဲကြော်တယ်အလဲမှာဝတ်ထားတာ6ပဲကြော်တယ်နော်အလဲမှာဝတ်ထားရဲ့လက်စွပ်လေးကရွှေချိန်6ပဲလဲကြော်တယ်လက်တိုင်းလဲဆက်ခွန်ပြင်စရာမလိုညီမလေးနော်36သိန်းညီမလေးလိုချင်တဲ့အချက်တွေနဲ့ကွက်တည်မယ်30ကြော်လဲဖြစ်တယ်လက်တိုင်းဆက်ခွန်လဲဖြစ်တယ်ပြီးတော့ရွှေချိန်6ပဲကြော်လဲဖြစ်တယ်နော်အလဲကတော့တပွင့်မဟုတ်ဘူးရွှေပြောက်စိတ်နဲ့အရန်ကောင်းတယ်ကာလာရဖွင့်တတ်နေရပဲကာလာအတတ်နေသုံးထားတယ်နာမည်သုံးတော့ဝတ်ထားတဲ့လက်ကောက်ပြဘယ်လောက်လဲဝထားတဲ့လက်ကောက်ပြမမေသူတို့38သိန်းပန်ထရာလက်ကောက်က38သိန်းပန်ထရာလက်ကောက်ကလက်စုကလည်းပန်ထရာလက်စုရှိတယ်လက်စုကကြတော့12သိန်းနဲ့8ပန်းလက်ကောက်ကကြတော့38သိန်းညီမလေးဒါအယူလို့နော်နှစ်တိုင်းနဲ့အတော်ပဲနှစ်တိုင်းနဲ့အမှန်ပဲရွှေချိန်လည်းညီမလေးလိုချင်တဲ့6ပဲတော်ပဲနော်အကုန်လုံးမှန်တယ်ဒါလေးယူလိုက်နော်36သိန်းပွဲသုံးပွင့်တစ်ချက်လာပြီသုံးပွင့်တစ်ချက်လှလိုက်တာသုံးပွင့်တစ်ချက်အကွေးကို73သိန်း1000နဲ့ဒါတစ်ချက်နဲ့ကြောအကွေးကို73သိန်း1000မှာသုံးပွင့်တစ်ချက်73သိန်း1000ဒါလေးကကြတော့တစ်ချက်ကြောတစ်ချက်နဲ့ကြောတစ်ချက်နဲ့ကြောပါလေ14သိန်း3000နဲ့အစ်စ်တွေဝစစ်ပုံစံနေ14သိန်းနဲ့3000ဆလီသိန်းနဲ့3000မှာတာနော်လက်ကအဝိုင်းလေးပြောတာအဲ့ဒါဟန်ချင်းလေးတဲ့ဩဒင်္ဂဝိုင်းဒင်္ဂဝိုင်းလို့ပြောဒင်္ဂဝိုင်းလို့အမဒါလေးကလေ52သိန်းနဲ့8000မှာရှင်း52သိန်းနဲ့8000မှာရှင်းချင်းတစ်ချက်ခွဲကြော်ပါလေရှင်းချင်းတစ်ချက်ခွဲနှီးပါပါပါလို့ပြောတာတစ်ချက်ခွဲတာပဲ၄နှီးကြော်မှာ52သိန်းနဲ့8000ဒင်္ဂဟန်ချင်းလေးရ52သိန်းနဲ့8000 52သိန်းနဲ့8000မှာဘုံခွင့်တစ်ချက်တွေပြပြီးသွားပြီเนาะအရှင်လေးဒီမှာလေးစိတ်လက်စွပ်တွေတစ်ချက်ပြပြီးမှန်ကန်ကြည့်ရရင်ဒီမှာစိတ်လက်စွပ်ဒီဇိုင်းတွေမှိုက်ပြီးပြပြီး69သိန်းနဲ့8000အဲ့ဒီပုံစံ69သိန်းနဲ့8000စိတ်နှက66ပြီးပြရတော့ပြရတော့ရှင်းအောင်ရင်းကြရမှာ